မင်္ဂလာပါညီမနာမည်မြတ်တနာထွေးပါရှင်ညီမ share channel လေးကနေပြန်နေကြည့်ပါတယ်ဒီ channel လေးကနေပြီးတော့ ArcGIS နဲ့ပတ်သက်တဲ့ဘုသူတကြားဟာလေးတွေနဲ့ software tutorial video တွေကိုအပတ်စဉ်တင်ဆက်ပေးနေတာဖြစ်တဲ့အတွက်ကြောင့်မို့လို့မိတ်ဆွေတို့အတွက်အသုံးတည့်မယ်ဆိုရင် subscribe လုပ်ရသေးဆိုရင် subscribe လုပ်ထားပေးဖို့တောင်းဆိုပြစီနော်ဟုတ်ကဲ့ဒီ channel လေးကတင်ဆက်ပေးနေတဲ့ video လေးတွေကိုဘယ်လိုတက်ကြည့်ချင်လဲဆိုရင်တော့ notification button လေးကိုon ထားပေးဖို့မမေ့နဲ့နော်ဟုတ်ကဲ့ပါညီမဒီနေ့ပြပြပေးမယ်အကြောင်းအရာလေးကတော့ညီမတို့ OpenStreetMap က vector data တွေကိုဘယ်လိုမျိုး download ရယူပြီးတော့အသုံးချလို့ရမလဲဆိုတဲ့အကြောင်းအရာလေးကိုပြပြသွားမှာဖြစ်ပါတယ်ဟုတ်ကဲ့အတူတူကြည့်အောင်ပါရှင်ဟုတ်ကဲ့ OpenStreetMap data တွေကို download အတွက်အရင်ဆုံး browser လေးတစ်ခုဖွင့်မယ်ပေါ့နော်ညီမကတော့ Google Chrome လေးကိုဖွင့်လိုက်ပါမယ် Google Chrome လေးကိုညီမဖွင့်လိုက်မယ်ပြီးလို့ရှိရင်ညီမတို့ကဒီမှာ website လေးတစ်ခုပေါ့နော် website လိပ်စာလေးတစ်ခုရိုက်မယ် https download.geofabric.de ဆိုပြီးတော့ညီမက website လိပ်စာလေးတစ်ခုရိုက်လိုက်ပါမယ်ဒါ geofabric site ပေါ့နော်အဲ့မှာဆိုရင် OpenStreetMap data တွေကိုညီမတို့ download လုပ်လို့ရမယ်ဒီမှာဆိုရင်သူ region အလိုက်ပေါ့နော်ဒီမှာဆိုရင် Africa, Antarctica, Asia စသဖြင့်သူကဒီမှာ Australia, America, Europe စသဖြင့်သူကရှိရပေါ့နော်အဲ့တော့ညီမတို့ရဲ့မြန်မာနိုင်ငံ data ကို down မှမလို့ Asia ကိုနှိပ်လိုက်မယ် Asia ကိုနှိပ်လိုက်ပြီဆိုလို့ရှိရင်ဒီမှာ Asia boundary လေးနဲ့ပေါ်နေရပေါ့နော်အဲ့ထဲမှာညီမတို့မြန်မာနိုင်ငံ data ကိုယူမှာဖြစ်တဲ့အတွက်ဒီထဲမှာမြန်မာလေးကိုတစ်ချက်ထပ်နှိပ်လိုက်မယ်ဒါဆိုလို့ရှိရင်ဒီမှာမြန်မာနိုင်ငံ boundary လေးနဲ့ပေါ်လာပြီပေါ့နော်အဲ့ကြတော့မှညီမတို့ကဒီမှာဘာလုပ်မှလဲဆိုလို့ရှိရင်ဒီမှာ myanmar-latest-free.shp.zip ပေါ့နော်အဲ့ကောင်လေးကိုညီမတို့ကတစ်ချက်နှိပ်လိုက်မယ်ဒါဆိုလို့ရှိရင်သူကတခါတည်း download ဆွဲသွားပြီပေါ့နော်ဘယ်မှာဆွဲသွားလဲဆိုတော့ဒီမှာတခါတည်းဒီမှာသူ download ဆွဲနေပြီပေါ့နော်အဲ့တော့ကြတော့သူကမြန်မာတနိုင်ငံလုံးစာ data တွေကိုသူက download ချပေးမှာဖြစ်တယ်ပေါ့နော်သူ့မှာရှိသလောက် data တွေကိုချပေးမှာဖြစ်တယ်အဲ့တော့ကြတော့ download ဆွဲပြီးတဲ့အထိခဏဆောင်ပါမယ်အဲ့တော့ download ပြီးပြီလားတစ်ချက်စစ်ကြည့်မယ်ဟုတ်ကဲ့ဒီမှာ download ဆွဲလိုက်ပြီပေါ့နော်မြန်မာ latest-free.shp ဆိုပြီးတော့အဲ့ဒါလေးကိုညီမကနေရာလေးပြောင်းစေမယ်ပေါ့နော် control x ဆိုပြီးတော့ထုံးစံတိုင်းညီမဒီထဲက training ဆိုတဲ့ folder ထဲမှာနေရာလေးညီမပြောင်းစေလိုက်မယ် paste ပေါ့နော်ပြီးရင်ညီမတို့သူ့ကို extract လုပ်ပါမယ်အဲ့တော့ကြတော့ညီမတို့ဒီမှာ winra ဆိုပြီးတော့ extract to မြန်မာ latest-free.shp ဆိုတာလေးနဲ့ညီမက extract လုပ်လိုက်မယ်ပေါ့နော်ဒါဆိုရင် folder လေးက extract ဖြစ်ပြီ extract ဖြစ်ပြီဆိုလို့ရှိရင်ညီမတို့က ArcGIS ထဲမှာသွားပြီးတော့ဖွင့်ကြည့်ကြမယ်ပေါ့နော်ဒီမှာသူက extract လုပ်နေပြီအဲ့ဒါညီမဒီမှာအရင်ဆုံး ArcGIS လေးဖွင့်ထားလိုက်မယ်ဒီမှာလည်းပြီးသွားပြီလားကြည့်ကြည့်မယ်တစ်ချက်ဒီမှာပြီးသွားပြီပေါ့နော်မြန်မာ latest-free.shp ဆိုပြီးတော့ folder လေးဖွင့်လာပါပြီဒီထဲမှာသူက shape file တွေအများကြီးရှိရပေါ့နော်ဒီမှာ building shape file တွေပါတယ် land use တဲ့ natural တဲ့ပြီးတော့ဒီမှာ places တဲ့ဒီမှာပါတယ် POFW တဲ့ပြီးကြရင်ညီမတို့တစ်ခုချင်းစီစမ်းပြီးတော့ဖွင့်ကြည့်ကြမယ်ပေါ့နော်ဒီမှာ road တဲ့ land တွေပါတယ်ဒီမှာ water transport သူ့မှာရှိသမျှပေါ့နော်မြန်မာတနိုင်ငံလုံးကသူ့မှာရှိတဲ့ data တွေအကုန်လုံးကိုသူက download ချပေးတာဖြစ်ပါတယ်အဲ့တော့ကြတော့ညီမတို့ကဒီမှာ map လေးကိုညီမတို့ပြန်ပြီးတော့ဖွင့်လိုက်မယ်ပေါ့နော်ပြီးလို့ရှိရင်ညီမကnew လေးရခေါ်လိုက်မယ်ပေါ့နော် blank map လေးပြန်ခေါ်လိုက်မယ် blank map လေးခေါ်ပြီးတော့မှညီမတို့ဒီမှာဒီရဲက training တွေကခုနကတော့ညီမတို့ဒီမှာမြန်မာ latest-free.shp file ထဲမှာညီမတို့ခုနကတော့ extract လုပ်ထားတဲ့ shape file တွေကိုညီမတို့တစ်ခုချင်းစီဖွင့်ကြည့်ကြမယ်ပေါ့နော်ဒါဆိုအရင်ဦးဆုံးညီမ building ကိုဖွင့်ကြည့်ပါမယ် building နေရာလေးကိုဖွင့်ကြည့်မယ်ဒါဆိုရင်ဒီမှာဒီမြန်မာတနိုင်ငံလုံးမှာရှိသမျှပေါ့နော် building သူတို့စီမှာ digitizing လုပ်ထားတဲ့ building တွေအကုန်လုံးကြတာမယ်ပေါ့နော်အဲ့ဒါကြောင့်ညီမတို့ attribute table လေးပြီးရင်တစ်ချက်ဖွင့်ကြည့်ပါမယ်အဲ့တော့ right click open attribute table ဆိုပြီးတော့ဖွင့်ကြည့်လိုက်မယ်ဆိုရင်ဒီမှာဘာတွေရှိမလဲဆိုရင်
ဖျားပေါ့နော်ပကူရာတာဝါတဲ့နိုင်စင်းနေဖျားပေါ့နော်သူကဒီမှာ charge ပေါ့ဒီမှာရှိသမျှအဆောက်အဦတွေရဲ့နာမည်တွေသူသိတဲ့ immigration and custom နဲ့ဒါဆိုလို့ရှိရင်မလိခဆောင်ဒါဆိုအေးယာဆောင်ဒါဆိုရင်သူသိသမျှအဆောက်အဦတွေပေါ့နော်သူတို့ digitizing လုပ်ထားတယ်လုပ်ထားပြီးတော့နာမည်သိရင်နာမည်တွေကိုဒီမှာထည့်ထားတယ်မျိုးစားသိရင်မျိုးစားတွေကိုအကုန်လုံးသူတို့ထည့်ပေးထားတယ်ပေါ့နော်အကုန်အစုံမရှိဘူးဆိုပေမဲ့လို့သူတို့ဒီသိသမျှဟာတွေအကုန်လုံးကိုဒီမှာထည့်ပေးထားတယ်ပေါ့နော်ဒီမှာဆိုရန်ကုန်ဘူတာကြီးဒီမှာဆိုတန်ယုံပေါ့အိန္ဒိယတန်ယုံစသဖြင့် data မရှိတဲ့ဟာတွေကလည်းမရှိဘူး data ရှိတဲ့ဟာတွေကလည်းရှိရပေါ့နော်ဘယ်လိုမျိုးအစုံ digitizing လုပ်ထားတယ်ပေါ့နော်ဒီမှာဆိုရွှေတကုံစီဒီ၆ရက်ကြီးစီဒီစသဖြင့်အကုန်ရှိရပေါ့နော်ဒီမှာဆိုရင် agricultural museum နဲ့ဒီမှာပြီးတော့ hotel တွေလည်းရှိရပြီးလို့ရှိရင်ဖျားတွေရှိရပေါ့နော်ဖျားတွေရှိရတာဝါတွေရှိရဒါတော့သူတို့သိတဲ့အထင်ကြီးဟာတွေကိုတော့သူတို့ data တွေထည့်ပေးထားတယ်ပေါ့နော်ဒီမှာ high code ရှိတယ်ဒီမှာအိမ်တော်ရဖျားတယ်เนาะစသဖြင့်ဒီမှာ summit back view ဟုတ်လားအစုံရှိရပေါ့เนาะဒီမှာပိုးတစ်ထောင်စီပြီးတော့စသဖြင့်သူကဒီမြန်မာတနိုင်ငံလုံးမှာရှိသမျှဒီ building တွေပေါ့သူတို့ digitizing လုပ်ထားတဲ့ building တွေကိုသူတို့သိသမျှ data တွေကိုသူထည့်ပေးထားတာပေါ့เนาะဒါဆိုရင်ကျွန်တော်တို့နောက်တစ်ခုထပ်ကြည့်ကြအောင်ဒါလေးကိုညီမက remove လိုက်မယ် remove လိုက်ပြီးလို့ရှိရင်ဒီမှာ land use ပေါ့เนาะ land use layer လေးထပ်ခေါ်တင်ကြည့်မယ်ဒါဆိုလည်းဒီမှာ land use အနေနဲ့ပေါ့နော်ဒီမှာဆိုတော်တော်များများဒီအောက်ဘက်ပိုင်းမှာဆိုစုံနေပေါ့နော်ဒီအထက်မှာလည်းစုံနေသူ့ကိုလည်းညီမတို့တစ်ချက်ကြည့်မယ်ဆိုသူဘာတွေဖြည့်လာလဲဒီမှာဆို residential ဒီမှာဆို forest park ပေါ့နော် pension ဒီမှာ farmland တွေပါတယ်နောက်ပြီးတော့ဘာတွေပါလဲ residential ပြီးရင်ဒီမှာ forest တွေပါတယ်နောက်ပြီးတော့ဒီမှာလေ orchard တဲ့နောက်ပြီးတော့ park တဲ့နောက်ပြီးတော့ဒီမှာ grass တဲ့เนาะပြီးတော့ industry ရဲ့စသဖြင့်ဒီတည်သမျှပေါ့เนาะတည်သမျှသူတို့ဒီ land use တွေကိုထည့်ထားတယ်နာမည်တွေသိလို့ရှိရင်လည်းနာမည်တွေကိုသူတို့ထည့်ပေးထားတယ်ပေါ့เนาะဒီမှာကတော့သူကသူ့ရဲ့ပေါ့နော် data collect လုပ်တဲ့သဘောကကြာတော့ contributor တွေကဝိုင်းပြီးတော့ data တွေကိုထည့်တာဖြစ်တဲ့အတွက်ကြောင့်မို့လို့ဒီမှာဆိုလို့ရှိရင်တရုတ်လိုဖြစ်တဲ့ဟာလည်းဖြစ်တယ်မြန်မာလိုဖြစ်တဲ့ဟာလည်းဖြစ်တယ်အင်္ဂလိပ်လိုဖြစ်တဲ့ဟာလည်းဖြစ်တယ်ပေါ့နော်ဒါ format ကတော့မငြိမ်သေးဘူးပေါ့နော်ဒါလို့လဲဆိုတော့သူကဒီ contributor ညီမတို့ကိုယ်တိုင်ကလည်း contributor အနေနဲ့တွားပြီးတော့ဒီ OpenStreetMap ရဲ့ map ထဲမှာတွားပြီးတော့ညီမတို့ရဲ့ data တွေပေါ့နော် contribute တွားပြီးလုပ်ပေးလို့ရတယ်အဲ့တော့ကြတော့ဒါကိုသိတဲ့နေရာလေးဝင်ဝိုင်းတွေကိုကိုကသွားပြီးတော့မှဒီနေရာလေးကတော့ဘယ်နေရာလေးပါဒီနေရာလေးကတော့ residential လူနေတဲ့နေရာလေးပါဒီ number လေးကတော့ဒီနေရာလေးကတော့ဖျားပါဟုတ်တယ်မလားဒီနေရာကတော့ restaurant လေးပါစသဖြင့်ကိုယ်တိုင်လည်းထည့်လို့ရတယ်ပေါ့နော်အဲ့တော့ကြာသူက contributor တွေအားလုံးထည့်ထားတဲ့ data တွေကိုစုစည်းပေးထားဖြစ်တဲ့အတွက်ကြောင့်မို့လို့သူကပုံစံကတော့သူကအမျိုးမျိုးဖြစ်နေတာပေါ့နော်အဲ့တော့ကြာတော့ data တွေကိုအကျန်းတဲ့အနေနဲ့တော့ညီမတို့ယူသုံးလို့ရတာပေါ့နော်တော့ကြတော့ညီမတို့ digitizing လုပ်စီရတော့မလိုဘူးပေါ့ညီမတို့ရဲ့ study area မှာ digitizing လုပ်ပြီးသားဒီလိုမျိုး layer လေးတွေရှိရဆိုလို့ရှိရင်ယူသုံးပြီးတော့မှညီမတို့သူတို့ဖြည့်ထားတဲ့ data တွေမှန် confirm လုပ်ပြီးတော့မှညီမတို့မြေပုံထုတ်တာတွေလုပ်နိုင်တာပေါ့နော်အဲ့တော့ညီမတို့ land use လေးကို remove လိုက်မယ်ပြီးလို့ရှိရင်ဘာတော့ကြည့်မလဲဆို road လေးတွားကြည့်အောင် road ဆိုလို့ရှိရင်ဒီမှာဆို road ဆိုလို့ရှိရင်လည်းတော်တော်များများကို digitize လုပ်ထားတယ်ပေါ့နော်အဲ့တော့ကြတော့ data တွေဆိုလို့ရှိရင်လည်း data အနေနဲ့ကြည့်မယ်ဆိုရင်လည်းသူတို့တည်သမျှ data တွေပေါ့နော် land နာမည်တွေထည့်ထားတယ်မထည့်ထားတဲ့ land တွေလည်းမထည့်ထားဘူးပေါ့နော်ထည့်ထားတဲ့ land တွေလည်းထည့်ထားတယ်အဲ့တော့ကြတော့ကိုက land နာမည်တွေသိရဆိုလို့ရှိရင်လည်းအဲ့ OpenStreetMap မှာတွားပြီးတော့မှ account လေးတစ်ခုဖွင့်ပြီးတော့အဲ့ account လေးနဲ့ပေါ့နော်ဒီ data တွေကိုတွားပြီးတော့ contribute လုပ်ပြီးလို့ရပါတယ်အဲ့တော့ကြတော့ဒါကတော့သူတို့မှာရှိသမျှdata တွေပေါ့နော်အဲ့ data တွေကိုလည်းကိုရီးယားလိုအပ်တယ်လို့ယူသုံးလို့ရတယ်ဒါကြတော့ဒါလေးကိုလည်းပေးလိုက်မယ်တခြားဟာလေးတွေဆက်ပြီးတော့ဖွင့်ကြည့်ကြမယ် right click remove ပေါ့နော်အဲ့ဆိုလို့ရှိရင်ညီမတို့ဗာလေးတွေဖွင့်ကြည့်မလဲဆိုတော့ဒီမှာပေါ့ဒီ natural ဆိုတာလေးကိုညီမတစ်ချက်ဖွင့်ကြည့်မယ် natural မှာဘာတွေပါလဲပေါ့နော်ဒါဆိုရင် right click open attribute တွေပဲဖွင့်ကြည့်လိုက်တော့ဒီမှာပါလဲဆိုရင်ဒီမှာကမ်းခြေပေါ့နော် beach တွေပါတယ်ပြီးတော့ဒီမှာcave entrance တွေ line ကူလည်းပါတယ်ပေါ့နော်beach တွေများသောအားဖြင့်တော့ beach တွေပါတာပေါ့နော်ဒီမှာ beach တွေဒီမှာကမ်းခြေဒီမှာကြပြားဝတယ်နော်
မှာပါလေ portion ကန်ကြီးတဲ့ကန်းကြီးတွေပေါ့ကန်းကြီးတွေဒီမှာငွေဆောင်ကန်းကြီးစသဖြင့်ကန်းကြီးနေရာလေးတွေပါတယ်ပေါ့နော်တပြာဝကန်းကြီးတဲ့နော်အစုံပဲဒီမှာတဘာဝအတိုင်းဖြစ်နေတဲ့ကန်းကြီးတွေပေါ့နော်ကန်းကြီးတွေကိုသူကပြထားတယ်ဒါဆိုလဲကိုလိုတလို့ data တွေခေါ်သုံးလို့ရတယ်ပေါ့နော်ဒါဆိုရင်ဒီမှာနောက်ထပ်ဒီမှာ natural နောက်ထပ်ဒီမှာ point နေရာလေးနဲ့တခုရှိသေးတယ်အဲ့ဒါလေးကိုလည်းဆွဲတင်ကြည့်လိုက်မယ်ဒါကြတော့ဘာလဲဆိုလို့ရှိရင်တစ်ချက်ကြည့်လိုက်မယ်ဆိုရင်ဒီမှာဆိုဒါကဘာလဲဆိုတော့တောင်ကြီးပေါ့နော်တောင်ကြီးဒီမှာစကိုင်းတောင်မန္တလေးတောင်ဒီမှာပြီးတော့ဒီမှာပိတ်ချင်းမြောင်ပြီးတော့ဒီမှာဘာတွေရှိမလဲဆိုရင်ဒီမှာကျင်းနီတောင်နဲ့ပင်ကူတောင်တော့တဘာဝအတိုင်းဖြစ်နေတဲ့တောင်တွေပြီးလို့ရှိရင်လှိုင်းကူတွေပေါ့နော်အဲ့လိုမျိုးဇွဲကပင်တောင်နဲ့စသဖြင့်အဲ့လိုမျိုးဟာဒီမှာဆိုဒီမှာယူရီးယားလိုဒီမှာတရုတ်လိုဒါ data ကို contribute လုပ်တဲ့လူတွေကမတူတဲ့အတွက်ကြောင့်မို့လို့ဘာသာစကားတွေကတော့အမျိုးမျိုးဖြစ်နေတာပေါ့နော် format တွေကလည်းအမျိုးမျိုးမတူဖြစ်နေတာဒါမဲ့လို့ digitizing တွေအကုန်လုပ်ထားတာဖြစ်တဲ့အတွက်ကြောင့်မို့လို့ညီမတို့လိုချင်တဲ့အချက်လက်တွေကိုထည့်ပြီးတော့မှလွယ်တကူညီမတို့ယူပြီးတော့သုံးလို့ရမှာဖြစ်ပါတယ်ဒီမှာစတင်ကူတဲ့စသဖြင့်ရှိရပေါ့နော်ဒါဆိုရင်ဒါလေးတွေကို remove လုပ်လိုက်မယ်ဒီမှာပြီးလို့ရှိရင်ဘာတွေရှိသေးလဲဆိုရင်တစ်ချက်ဒီမှာပေါ့နော်ဒါပါလဲ POF တူတစ်ချက်ကြည့်ကြည့်မယ်ဒါပါလဲဆိုလို့ရှိရင် open attribute တွေပဲဖွင့်ကြည့်လိုက်ရင်ဒါဆိုလို့ရှိရင်ဒါပါလဲဆိုတော့ဒီမှာဖျားတွေပေါ့နော်ဖျားတွေပါမယ်ပြီးတော့ဓမ္မယုံဟလာရွှေကုန်းစီ6တက်ကြည့်တာဇေဒီတော်တွေပေါ့နော်ဒီမှာဆိုရင် Christian ဆိုတော့တန်ရှင်းတော့ဒါဆိုရင်ဒါဘယ်လိုခေါ်မလဲဘာသာရေးကျောင်းတွေပေါ့နော်ဘာသာရေးဖျားပထိုးတွေဘာသာရေးအဆောက်အဦတွေကိုဒါဒီမှာစုထားတာပေါ့နော်မြန်မာနိုင်ငံကတော့ Buddhist ကအများဆုံးဆိုတော့ Buddhist နဲ့သက်ဆိုင်တာတွေကအများဆုံးဖြစ်မှာပေါ့နော်အဲ့မှာ Christian Church ကျောင်းလေးတွေရှိမယ်ဟိန္ဒူဖျားကျောင်းလေးတွေစသဖြင့်သူကဒီထဲမှာပါသွားမှာပေါ့နော်အဲ့လိုမျိုးလေးသူတို့ data လေးတွေစုထားပေးတယ်ပြီးရင်နောက်ပါရှင်းဦးလဲဆိုရင်တို့ဒီမှာtransport လေးတစ်ချက်ကြည့်မယ်ပေါ့နော် transport လေးကိုတစ်ချက်ကြည့်မယ် transport မှာညီမတို့ဘာတွေပါလဲဆိုရင် right click open attribute တွေပဲဖွင့်ကြည့်လိုက်ရင်ဒီမှာဆိုရင်ဒီမှာပေါ့နော်လေစိတ်နော်လေစိတ်ရေစိတ်ပေါ့နော်ပြီးတော့ဒီမှာလေစိတ်တွေကားဂိတ်တွေအကုန်ပေါ့နော်ဒါ transportation နဲ့ပတ်သက်တာတွေကားဂိတ်တွေဒါတွေကိုသူကတစုစုပြီးတော့ထည့်ပေးထားတယ်ပေါ့နော်အဲ့တော့ကြတော့ညီမတို့ကလိုအပ်တယ်လို့သူစီက download ယူထားတဲ့ data တွေကိုညီမတို့ကပြန်ပြီးတော့မှ modify လုပ်ပြီးတော့ပြန်ပြီးတော့အသုံးပြုကြရမှာဖြစ်ပါတယ်ဒါဆိုညီမဒါလေးကိုလည်းပိတ်လိုက်တော့မယ်အဲ့တော့ကြတော့ညီမတို့ OpenStreetMap ကdata တွေကိုအခုလိုမျိုး download ရယူပြီးတော့အသုံးပြုရမှာဖြစ်ပါတယ်ဟုတ်ကဲ့အခုညီမပြောပြပေးခြင်းနဲ့အကြောင်းအရာလေးကတော့ဒီလောက်ပါပဲရှင်သဘောကျလိမ့်မယ်လို့မျှော်လင့်ပါတယ်ဆုံးဖြတ်ကြည့်ရှုပေးရတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ရှင်နောက်တစ်ပတ်ကျရင်လည်းညီမတို့ OpenStreetMap မှာကိုယ်တိုင်ဘယ်လိုမျိုး data တွေ contribute သွားလုပ်လို့ရမလဲဆိုတဲ့အကြောင်းအရာလေးကိုဆက်ပြီးတော့ပြပြသွားမှာဖြစ်ပါတယ်အားလုံးပဲကျန်းမာပေးခင်ကြပါစေနော်ဘိုင်ပါရှင်